ดีเนี่ยสมมุติว่ายะไข่บีนี่จောက်ตู่မြို့นี่ညောင်ช้องจิวาဖြစ်ပါတယ်ညောင်ช้องจิวาอนามามันแท้มากกว่ามีอะไรตองแน่นี่ก็တော့ညမတ်တက်မလို့ねยะไข่တက်တူတက်ပွေးတွေဖြစ်ပွားနေတဲ့နေရာဖြစ်ပါတယ်ဒီနေရာတစ်ဆောက်မှာဆိုလို့ရှိရင်တက်ပွေးပြင်းပြင်းထန်ထန်ဖြစ်ပွားနေတာပါတော်အခုလက်ညှိုးထုံးနေတဲ့อนามาဆိုလို့ရှိရင်ဒီဂျန်ကုန်စစ်တွေကာလမှာဟိုตัวเนี่ยเนี่ยဖြစ်ပါတယ်ဒီမန်ဟမ်မတ်ကမှာရှိနေတာညောင်ချောင်းကျွော်ပါဒီညောင်ချောင်းကျွော်မှာဆိုလို့ရှိရင်စစ်ဘီရှောင်းအပြင်2000ကျော်လောက်ရောက်ရှိနေတာဖြစ်ပါတယ်ခင်ဗျဒီ2000ကျော်အတွက်လက်တို့မှာတို့နေရာထိုင်ခန်းချထားဖို့အတွက်ဒီအစောဦးတွေဆောက်လုပ်နေတာဖြစ်ပါတယ်အမိုးတွေရောဝေါ်တွေရောဒီဆောက်တာလေးဟိုကဘုံကြီးပန်းဝန်းကျင်ရောကဟိုကျွော်သားတွေလာပြီးတော့ကုန်နေနေတာပဲဒီမှာအဓိကခဲခဲစီသားတော့ကျွန်တော်တို့နေနေရာပေါ့နေနေရာခုဆိုရင်ကျွန်တော်တို့ဒီဟာကျွန်တော်တို့ညောင်ချောင်းရောရဲ့ရွာပိုင်လဲဟောဘောလုံးကွင်းမို့ဘောလုံးကွင်းမှာကျတော့ဟောအခက်ချင်းကြီးပြေးကြမလို့ဘူးရွာသားတစ်ဖက်ကြည့်နေမှုနဲ့ကျွန်တော်တို့ဆောက်ခိုင်းတာပေါ့ဟောဒီဟာနဲ့အခုရောက်နေတဲ့ဒီဘောလုံးကွင်းနဲ့အခုရောက်နေတဲ့လူဦးရေနဲ့ကကျွန်တော်တို့ဒီအဆောက်အဦနဲ့ဆောက်မယ်ဆိုရင်မဆန်ဘူးဖြစ်နေတယ်ဟောတကူဘက်လေကြတော့လဲဟောပုတ်ကလေးကပိုင်ဖြစ်နေတော့သူတို့နဲ့ကတော့ဒီတိုင်းရမှာမဟုတ်ပါဘူးသူတို့ကခက်ချင်းကြီးပြေးပြီးမှအားပြီးမှအဆင်ပြေမှာခုလိုချင်းငွေကြီးတော်တော်လေးခက်ခဲဖြစ်နေတယ်ကျွန်တော်ကအဆောက်အဦဆောက်ဖို့လေမြောက်ဦးမြို့နယ်နဲ့ကျောက်တုံမြို့နယ်တွေမှာတပ်မတော်နဲ့ရခိုင်တပ်တော်တို့တိုက်ပွဲတွေဆိုရင်ပြင်းပြင်းထန်ထန်ဖြစ်ပွားနေတာကြောင့်အသက်အန္တရာယ်ဆိုးရင်မှုနဲ့လုံခြုံရေးတွေကိုဆိုးရင်မှုတွေရှိနေကြပါတယ်။ဒါကအခုတော့ကျွန်တော်တို့ဘရိတ်လာဆိုကနေပြီးကကျွန်တော်တို့ပြေးလာတာကကြောက်လို့ပါအဓိကရွာကို main show ခံရတာပါလေကြောင်းပြစ်ခတ်မှုတွေကလည်းလုပ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကနေလို့မရတော့ဘူးလေအမြင့်ဆုံးထွက်ပြစ်လာရတယ်ညောင်ချောင်းကျွော်ကိုအတောင်းထော်ပြီးပြပါလေပါတယ်ညောင်ချောင်းကျွော်လက်ရှိမှာတော့စစ်ဘေးရှောင်းတွေနေထိုင်တဲ့အဆောက်အဦဆောက်လုပ်နေတာ40လောက်ပြီးစီနေပြီဖြစ်ပေမဲ့လူဦးရေ2000ကျော်နေထိုင်ဖို့အတွက်အဆောက်အဦ400ကျော်လောက်ဆောက်ရမှာဖြစ်တယ်လို့ဆိုပါတယ်လက်တလုံးမှာလူဦးရေ2000ကျော်အတွက်အနည်းနာကကြေးရွာတွေကထောက်ပံ့ပေးထားတဲ့ဆန်ရက်ခါတွေနဲ့စားတောက်နေရပေမဲ့အစိုးရအဖွဲ့အစည်းတွေနဲ့လူမှုအဖွဲ့အစည်းတွေကကူညီထောက်ပံ့မှုတွေမရှိသေးတဲ့အတွက်အခက်အခဲဖြစ်နေကြတယ်လို့ဆိုပါတယ်လက်ရှိညောင်ချောင်းကြေးရွာကိုတင်မာပြင်တိုင်းသာစီမြောက်တောင်ရွှေပြည်အလေကျွန်းမာလာလောင်းရှည်တရေလက်ပံကျောက်ခုစုနဲ့ပင်နေချောင်းတို့ဟာစစ်ဘေးရှောင်တွေရောက်ရှိနေကြတာဖြစ်ပါတယ်အစိုးရတွေဆောက်လုပ်တဲ့နေရာမှာလည်းတူတူလေးကိုအခက်အခဲဖြစ်နေကြတာဖြစ်ပါလေခင်ဗျာလူတွေ2000နေဖို့အတွက်တူတူလက်တွဲမှာနေဖို့ထိုင်ဖို့အတွက်အဆင်မပြေဘူးဖြစ်နေကြပါတယ်လက်တွဲတို့ဒီမှာနေရာထိုင်ခန်းလောက်ဖို့အတွက်အစိုးရ40လောက်ကိုတို့ဆောက်ထားပေးမိမယ်အစိုးရရာနဲ့ချီတို့ဆောက်ဖို့အတွက်စီစဉ်နေပေမဲ့ငွေကြီးအခက်အခဲကြောင့်လက်တွဲမှာတို့ဒီဆောက်လုပ်ဖို့အတွက်အခက်အခဲဖြစ်နေကြတာလည်းဖြစ်ပါလေခင်ဗျာကျွန်တော်ကဝန်ထမ်းခွန်ညောပါကျောက်တို့ကနေတင်ပြပို့ထားတာဖြစ်ပါလေခင်ဗျာ